ဒီမှာကျွန်တော်ဂျွန်ခီးတွေသွားတဲ့ speedboat ဆိုတာဘယ်လိုဟာမျိုးပေါ့နော်ကျွန်တော်မင်းနေကြ speedboat ဆိုတာဒီမှာလူဒီလိုလေးတွေကျွန်တော်ပြဒီလိုအမြန်လေးရင်တွေပေါ့လေးတွေပေါ့အဲဂျွန်ခီးသွားတဲ့ speedboat ဂျွန်ခီးကျွန်တော်မြေမျိုးရောက်ပြီဆိုရင်မြေမျိုးရဲ့နီနာကျွန်းစုမျိုးနဲ့စသည်ပေါ့နော်ကျွန်တော်ကျွန်းဒေသတွေကိုခီးသွားလာရောက်လက်ပတ်မယ်ဆိုလို့ရှိရင်ဒီလို speedboat တွေနဲ့ဆွဲတဲ့ဝန်ဆောင်မှုပေးနေတဲ့ခီးသောဝန်ဆောင်မှုနေရာတွေမှာစုံစမ်းပြီးတော့တော်လို့ရတယ်ပါနော်။ဒီမှာတွေ့လာကျွန်တော်ဒီကောင်းလေးဆိုတော့တော်တော်လေးမြန်တယ်ဒီ speedboat တွေမပြီးနေတဲ့ကျွန်း speedboat တွေဒီလိုလေးလေးပေါ့နော်ကျွန်တော်နောက်တစ်ခုရှိသေးတယ်ကျွန်တော်မြင်းမြို့ရဲ့နီနာမှာကျွန်တော်တို့တောင်လဲတက်ခြင်းတယ် view ကောင်းကောင်းလဲကြည့်ရှုခြင်းတယ်ပေါ့နော်ကျွန်တော်တို့ဒီမနေ့ပိုင်းကနေပြီးတော့ညနေပိုင်းထိတွားရောက်လဲပတ်လို့ကောင်းတဲ့နေရာဒီပထိုးတောင်ရှိတယ်ပေါ့နော်ပထိုးတောင်လေးရှိတယ်ဒီဘက်မှာဆိုပထဲတောင်ရှိတယ်ကျွန်တော်တို့ဒီပထဲတောင်ဆိုရင်ဒီကန်နာကနေပြီးတော့ဟိုဘက်ပထဲတောင်ကိုလင်းနေသွားမှဆိုတော့ထောင်ဝဲရှိတယ်အဲဒီပထဲတောင်ကနေပြီးတော့ကျွန်တော်တို့ဒါဒီမှာပြေးဆွဲတဲ့ကားတွေရှိတယ်ပေါ့နော်ဟိုဘက်ကမ်းမှာပြေးဆွဲတဲ့ဆိုင်ကယ်တွေကားတွေရှိတယ်အဲ့ဒါကျွန်းနာတစ်ပတ်လဲလို့ရတယ်ပြီးတော့ဒီတောင်ပေါ့နော်ဒီတောင်တက်ပြီးတော့ကိုမြင့်တွင်းနေရတဲ့ဒါဒီဖျားမှာဆိုရင်ဖျားဘူးကျွန်တော်တို့ခဏနားပြီးတော့တောင်ပေါ်ပေါ့နော်ဒီတောင်ပေါ်လမ်းလျှောက်ပြီးတော့တက်လို့လည်းရတယ်ကျမ်းမာရေးရပါတော့ကျမ်းမာရေးလမ်းလျှောက်ပြီးတော့ဒီဖျားတောင်ပေါ်ထိပ်ရောက်သွားလို့ရှိရင်ဒီမြေမျိုးရဲ့နီနာကြည့်view တွေပါကြည့်ရှုလို့ရတာပါနော်ပြီးတော့ညနေပြန်ဆင်းလာပြီးတော့ကျွန်တော်ဟိုမှာ sea view ကွန်ဒိုရှိတယ်ဒီ sea view ကွန်ဒိုလမ်းမှာဆိုရင်ညဘက်ဆိုရင်လည်းတော်တော်လေးစီးတယ်မြေမျိုးရဲ့ဒီဒေတာဆဆတွေဖြစ်တဲ့ဒီကန်နာမှာဝယ်စားလို့ရပြီးတော့ဒနီယူချိုပေါ့နော်ဒီမြေဒေတာထွက်ဒနီယူချိုလည်းဒါပင်ကြားရီဒနီချိုပေါ့အဲ့ဒါတွေလည်းစားလို့ရတာနော်ဝယ်စားလို့ရတယ်ကန်နာမှာညဘက်ဆိုရင်စီးတယ်ပေါ့နော်ဟိုတယ်ဇိုရီလည်းရှိတယ်ကျွန်တော်တို့ဒီဟိုဒီနာတဝိုက်တွေမှာဆိုရင်ဒါဟိုတယ်တွေရှိတယ်ညဘက် view ကြည့်တဲ့ဒါကွန်ဒိုတွေလည်းရှိတာပေါ့နော်အဲ့ဒီနာအများကြီးမြေမျိုးရတဲ့ကတော့ကျွန်တော်တို့ဒီပန်းဖြီနောက်ခုလိုကောင်းတဲ့မျိုးတစ်မျိုးဖြစ်ပြီးတော့ကျွန်းခီးတွေလည်းလက်ပတ်လို့ရတဲ့နေရာတွေအများကြီးရှိတယ်နော်မြေမျိုးရဲ့နီနာတစ်ဝိုက်တွေပါဒါတော့ကျွန်တော်အပေါ်မှာလေး